အဲအဲမဲန်ခင်ယရှုဂရဂိုလိုအပ်ပါဤဂရဂိုအချိန်တိုင်းမှာကျွန်တော်တို့လိုအပ်ကြပါတယ်ဒီနေ့ညမှာဂရကជួយမွေးမဲ့ကိုရရဲ့အသက်စကားတွေနဲ့ជួយမွေးပါတယ်အရောက်သားရဲ့အထည်တွေကနေဂရကအလင်းအပြည့်ဂရကမြင်တွေ့စီပြီးတော့အထည်တွေကနေဂရကဟိုជួយမွေးမဲ့အရာတွေတွေလည်းတသမတ်ជួយမွေးပါတယ်ဘဖျာဂရော့ထမ်းမှာတမတို့လှည့်ပြန်လာကြပါတယ်ကိုရရဲ့အတန်ရှင်းတဲ့နှုတ်ကပတ်တော်ကိုကိုရကိုယ်တိုင်းကပဲ ဒီနေ့ကိုရခရှင်လဲစွာကြွေးမွေးမှာဖြစ်တဲ့အတွက်လည်းနာမတော့ကိုချီးမွမ်းပါတယ်ဖခင်။အာမင်။အဒီနေ့ညမှာဆွေးမပါတော့ကျွန်တော်တို့ဒီမတဲဆာဆောင်အသက်ဖြစ်လက်ခြင်းကိုအာဝင်ခါချက်23ကိုပေါ့နော်ရောက်ရှိပြီးဖြစ်တဲ့ဒီထဲမှာဆိုရဲအနိုင်ငံတော်ဖွဲ့စည်းပုံဥပဒေကိုပေါ့နော်ပြဋ္ဌာန်းခြင်း17ကိုကျွန်တော်တို့စာတော်မှာဖြစ်တဲ့ပြီးတော့အာမဿဲပေါ့နော်အခန်းကြီး9အငယ်17ကနေ17ထိပေါ့နော် ဒီတွေကအချောင်းရလေးကိုပေါ့နော်ကျမတို့စားတော့မှာဖြစ်တဲ့အာဒီတွေကအချောင်းရပါလေဆိုရင်ဒီနိုင်ငံတော်သားတွေအနေနဲ့ပေါ့နော်အာတခြားသူနဲ့တပားသူနဲ့ကျမတို့ကနော်နေထိုင်ဆက်ဆံရတဲ့အာမူအလေးလားတွေကိုပေါ့နော်ကျမတို့ကိုဒီနေ့ချွေးမွေးထားတာဖြစ်တဲ့ပထမအမှုဆုံးအာဒီမဿဲပေါ့နော်အခန်းကြီး9အငယ်10တစ်အစပိုင်းကိုကျမတို့ကြည့်တဲ့အခါမှာပေါ့နော်အာသူ့ရဲ့ယွရချက်ကနော်ဖခင်ရဲ့ယွရချက်ကဒီနေ့ နိုင်ငံတော်သားတွေ cả တဲ့เนาะအာတခြားလူเนี่ยအာဆတ်ဆန်တဲ့ခါမှာเนาะဘယ်လိုမျိုးနေထိုင်ရမလဲဆိုတဲ့အရာလေးကျွန်မတို့ကိုဒီမှာကြွေးမွေးထားတာဖြစ်တယ်ဗောနော်အာပြီးတော့အာဒီတဲမှာဆိုရင်အာဖခင်ရဲ့ယဉ်ရယ်ချက်ကเนาะမိမိကိုကိုမိထားပြီးတော့တခြားသူမျိုးကိုဂယူးဆိုင်ဖို့ရံအတွက်ခေါ်ပေးထားခြင်းဖြစ်တယ်အာမင်ဒီနေ့အာပထမအမှုဆောင်အချက်မှာပဲဗောနော်ကျွန်မတို့ကိုဒီနေ့ဖခင်ကစကားပြောနေတာဖြစ်တယ်ကျွန်မတို့ကလေ ကိုကိုကိုမေဖို့ကိုကိုကိုလစ်လူရှူဖို့ဆိုရင်အရန်ကိုခက်ခဲတဲ့အာလူတွေအမျိုးအစားဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ဘုရားကလည်းသိတယ်မိမိကိုကိုဘေးဖယ်ထားပါမိမိကိုကိုမေဖို့ရန်အတွက်ဘုရားကလည်းကျမတို့ကိုထတ်ခါထတ်ခါပေါ့နော်တတိပေးနေတာဖြစ်တယ်ကျွေးမွေးနေတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်ပေါ့နော်ပြီးတော့အာ၈လအခမ်းအာငါးနဲ့၆လမှာဆင်ပေါ့နော်အခမ်းနှကမ်းမှာဆိုရင်ဒီနေ့ကျမတို့ရဲ့အတွက် ဘာ bank ချင်းကျွန်မတို့ရဲ့ဒေါ်တာเนาะအာပြီးတော့စိတ်ပူပန်ခြင်းတွေတက်မှတ်ခြင်းတွေအတက်အသွေးအသားဆိုင်ရပါဗောနော်အတွင်းဖြစ်ခြင်းတွေအားလုံးကိုကျွန်မတို့ကိုဒီနေ့တခင်ဖရာကเนาะတူးထုပ်ပြခြင်းဖြစ်တယ်ဆိုတော့အကြောင်းလဲအာတွေ့ရတာဖြစ်တယ်ဗောနော်အာဒီမှာကြတော့အခန်းခုနမှာကြတော့ဒီနေ့ ကျမတို့ကလေတပားသူကိုဘယ်လိုမျိုးခ ዩ ဆက်ရမလဲတခန်းလုံးကိုလှစားသုံးတဲ့အခါမှာလေအာဘယ်လိုမျိုးခ ዩ ဆက်ရမလဲသူတပားကိုဘယ်လိုမျိုးကျမတို့ကဆက်ဆံရမလဲပြောဆိုရမလဲဆိုတဲ့အရာကိုလေဒီမှာအသေးစိတ်ជွေးမှုထားတာဖြစ်တယ်ပေါ့နော်ဒီအခန်း၅နဲ့6မှာဆိုရင်နဲ့အနှုတ်လက္ခဏာအာဆန်တဲ့အရာတွေပေါ့နော်အာ kain တွေ့ဖြေရှင်းထားတယ်အာတွေးရတယ်ဆိုတဲ့အရာကိုနော်ကျမတို့အာစားသုံးပြီးသွားပြီးဖြစ်တယ်ပြီးတော့ဒီအခန်း9မှာခြားတော့ တို့တပားပို့ကျမတို့ကစဉ်းစားပြေးဖို့ရံအတွက်ဖြစ်တယ်ကျမတို့ကလောက်ဆောင်တဲ့အရာတိုင်းမှာသူတပားပို့စဉ်းစားပြေးဖို့ရံအတွက်အရာကိုအာနေတဲ့လူတွေဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျမတို့အာပြန်ပြုကိုယ့်ရအတ္တ္တာကိုပို့ပြန်ပြုစန်းစစ်မယ်ဆိုရဲ့အာငါရအတ္တ္တာတွေမှာပေါ့နော်ငါဘယ်သူကိုများနော်တကယ်ပဲအတွင်းထဲကနေစဉ်းစားပြေးမှုတဲ့လဲသူတပားပို့အာဂယုစိုက်ပြေးတဲ့လဲဆိုရဲ့အရာကိုနေကျမတို့ပြန်စန်းစားမယ်ဆိုရင်ကိုယ့်ကိုယ်ကိုပေါ့နော်ပြန်စစ်ဆေးမယ်ဆိုရင်ကျမတို့က တော်တော်လေးကိုအားနေတဲ့လူတွေဖြစ်ပါတယ်။သူတပားကဘုခရုဆိုင်ချင်အဲ့ဒါမှာကျမတို့ကတိတ်ကိုအားနေတယ်။တခြားလူမပြောနဲ့ဟုတ်ကျွန်မတို့အကျွန်မသက်တာမှာဆိုရင်မိခင်ပြဖြစ်လာတဲ့ဖြစ်လာတဲ့အခါမှာဟိုကို့ရဲ့သားသမီးတွေပေါ့နော်။ကိုကလည်းအရင်ပိုက်ဆားတယ်ကို့သားသမီးတွေကလည်းနို့ဆားတယ်ဒါဆိုရင်အိုးကျမမဆွေလေ။ကိုဆားဖို့အရင်အုံဆုံးပြေးရှာတယ်ဒီလိုမျိုးပေါ့နော်။ဒါကဖခင်က オーディミキャンティーションထဲမှာလေလက်တွေ့ပေါ်တော့အာငါကိုဦးစားပေးမလားမဟုတ်ဘူးဆိုတော့သားသမီးတွေကိုဦးစားပေးမလားဆိုတဲ့အရာကိုလေအာလက်တွေ့ပေါ်တော့ဖခင်ကကျမကိုအာမြင်စေတဲ့အရာတစ်ခုဖြစ်တဲ့ပေါ့နော်အဲ့ဒါကြောင့်မို့ကျွန်မတို့တတ်တာထဲမှာကျွန်မတို့ရဲ့ဇာတိအသက်ထဲမှာပဲကျွန်မတို့ကလေဟိုကို့အတွက်ပဲစဉ်းစားတယ်ငါအတွက်ငါအတွက်ဆိုမှကိုယ့်ရဲ့ဇာတိအသွေးသားတွေပဲကျွန်မတို့ကအာမြောက်များစွာသောအခြေအနေတွေမှာကျွန်မတို့ကစဉ်းစားခဲကြတယ်ဆိုတဲ့အရာလဲပေါ့နော်ဒီနေ့ တို့ရလာဖြစ်တယ်ပြီးတော့ကျမတို့ကတဲ့နော်အာတူတပားကိုဝေဖန်ပြစ်တင်ချင်းနေတဲ့တူတပားကိုစီရင်တဲ့အကြောင်းရည်ရဲမှာကျွန်တို့တို့ဒီတူတို့ကိုတဲ့တခြားသူကိုဂရုမစိုက်တော့ချောင်ဖြစ်တယ်တဲ့အိုးသခင်ရှုဒီနေ့ကျမတို့အတထားမှာအချိန်မြောက်များစွာလေတူတပားကိုကျမတို့ကစီရင်တယ်ပြစ်တင်တယ် အိုးသူတပားကူလေအချိုးအချောင်းလဲဟိုမတိပဲနဲ့ကျမတို့ကလေကျမတို့ဖက်ကနေပဲမှန်တယ်လို့ထင်တဲ့အရာကိုကျမတို့ကလေစီရင်ပြီးတော့သူတပားကူလေပြစ်တင်မိတဲ့အရာတွေမြောက်များစွာရှိခဲ့တာဖြစ်တယ်ပေါ့နော်ဒီနေ့ညမှာဒီအချောင်းရအားဖြင့်အာပထမဦးဆုံးပေါ့နော်ကျမတို့ကိုဒီနေ့အချွေးမွေးထားတာဖြစ်တဲ့သူတပားကူကျမတို့ကဂယုဆိုင်တယ်ဆိုရင်တဲ့နော်သူတပားကူကျမတို့ကတနာကျင်တာချင်းရှိလာမှာဖြစ်တယ်တဲ့နော်အာမင်အပြီးတော့ကကြီးမှဆိုရင်ပေါ့နော်ကကြီးမှဆိုရင်ခေါင်းစဉ်ကြီးကို အကြီးတဲ့အခါမှာသင်တို့ဒီတည်းစည်ရင်ဒီအတိုင်းစည်ရင်ချင်းနဲ့ကင်းလို့နေအကြောင်းသူတပားဖို့စည်ရင်ချင်းမပြူချနိုင်နဲ့အာဖရားရေနှုတ်ကမတော်တမချမ်းစာတဲမှာနေကျမတို့အာစားတုံးပြီးတော့လိလာတဲ့အခါမှာလေစည်ရင်ပါမစည်ရင်ပါနဲ့စည်ရင်ပါမစည်ရင်ပါနဲ့ဆိုရရလေကျမတို့ခဏခဏတွေ့ရတာဖြစ်နေပါဘောတော့ဒီအရာကိုကျမစားပြီးတော့ဟိုစားတုံးတုံးကနေဟာဘာလဲဘောတော့တမချမ်းစာတဲမှာဒီလိုမျိုးတွေပါနေတယ် တဖက်မှာလည်းပြောတယ်မသေးတဲ့မှာကျတော့စီးရင်ပါတဲ့အမစီးရင်ပါနေတဲ့ဒါပေမဲ့ယောဟန်ကျမ်းကိုကျွန်တော်တို့ဖတ်တဲ့အခါမှာကျတော့စီးရင်ပါတရားသဖြင့်စီးရင်ပါဆိုရတဲ့အရာလေအတခြားကျမ်းတွေမှာလည်းအများကြီးရှိတာဖြစ်တယ်ပေါ့နော်ဒီအရာကိုစင်ချင်တဲ့အခါမှာလေဟဲဘာလို့ဖြစ်တာလဲပေါ့နော်ဖရာရဲ့နှုတ်ကပတ်တော်ကဘာကိုဆိုလိုချင်တာလဲဆိုမှလေကျမ်းသတ္တမှာလေအတကယ်ပဲပေါ့နော်အစဉ်းစားခဲ့တဲ့အရာဖြစ်တယ်ဒါပေမဲ့ ဒီနေ့ညာမှာဆိုရင်တကယ်ပဲပေါ့နော်အသေးဆရဆကျွန်မတို့ကိုပြန်ပြီးတော့ကျွေးမွေးထားတဲ့အရာကိုပေါ့နော်တွေ့ရတာဖြစ်တယ်အဲ့ဒီအငြေတ္တမှာဆိုရင်အငြေတ္တမှာဆိုရင်ပေါ့နော်သင်တို့ဒီတဲ့စီရင်ခြင်းနဲ့ကဲလို့မြည်အကြောင်းသူတပားကိုစီရင်ခြင်းမပြူချနိုင်ခုမိန့်တော်မူ၏တဲ့ဒီနေ့ဒီချမ်းချက်ကနော်ကျွန်မတို့ကိုဘာပြောထားသလဲဆိုရင်ကျွန်မတို့ကနိုင်ငံတော်သားတွေဖြစ်တယ်နိုင်ငံတော်သားတွေဖြစ်တဲ့အခါမှာကျွန်မတို့အတ္တတာအ ती သီးမှာအရောက်တိုင်းရတတ္တာတွေမှာဒီနေ့နှိမ့်ချတော့ဝိညာဉ် ရှိပွေးတည်းအရင်ဆုံးလိုအပ်တယ်တဲ့အာမင်ကျမတို့တတ်တာမှာလေပြန်ပြီးဆန်းစစ်တဲ့အခါမှာနှိမ့်ချခြင်းဆိုတဲ့အရာကလေအိုးမရှိတဲ့လောက်ကိုလေရှားလာဖြစ်တယ်နော်ကျမတို့ရောက်တိုင်းတတ်တာမှာနှိမ့်ချခြင်းကိုထက်တော်တဲ့တတ်တဲ့ရာထူးကြီးတဲ့လူတွေရှိမှာတော့ကျမတို့ကနှိမ့်ချကောင်းနှိမ့်ချနိုင်တယ်ဒါပေမဲ့ကိုနဲ့ done to level ကိုထက်နှိမ့်ချတဲ့လူတွေရှိမှာတော့ကျမတို့ကလေနှိမ့်ချဖို့ဆိုအရန်ကိုခက်ခဲတဲ့ အရာဖြစ်တယ်ဗောနော်အဲ့ဒါကြာပေါ်ပြန်ပြီးတော့ပုဂ္ဂိုလ်ပုံဗောနော်စင်ချင်မိတယ်ကျွန်မတို့အသက်တာနိုင်ငံတော်သားတွေအသက်တာထဲမှာနှိမ့်ချတော့ဝိညာဉ်ရှင်ဖို့ရံအတွက်အရေးကြီးတယ်ဆိုတဲ့အရာကိုဗောနော်အဲဒီနေရာမှာအကျွေးမှုချင်းခန်းစားတာဖြစ်တယ်ပြီးတော့ အာကျမတို့ကပေါ့နော်တပားသူကိုမစီရင်ပေးနဲ့မိမိကိုယ်ကိုစီရင်ဖို့မိမိကိုယ်ကိုအစဉ်အမြဲစီရင်ဖို့မိမိကိုယ်ကိုအချိန်တိုင်းနေရာတိုင်းစက္ကန့်တိုင်းမှာကျမတို့ကိုဒီနေ့စီရင်ဖို့ရံအတွက်ဒီနေ့ဖရားရင်နှုတ်ကပတ်တော်ကကျမတို့ကိုပြောထားတာဖြစ်တဲ့ကျမတို့ကနော်အာသူတပားကိုစီရင်နေမဲ့အစားအဲ့တူတပားကိုအရင်အူဆုံးခယူဆိုင်ကြည့်ပါအဲ့နော်ဒီအရာလေးကိုကျမတို့အာ switch လှုပ်လိုက်မယ်ဆိုရင်နော်အာဒီနှစ်ခုကိုလေကျမတို့ကတနေ့ရနဲ့တနေ့ရအရင် chain ไล่มั้ยဆိုရင်ပြောင်းလဲไล่มั้ยဆိုရင်ဒီနေ့ကျွန်မတို့ကနေသူ့တပားကိုအာ सॉ ဆီးဆိုရက်နေဖြစ်တင်ဘို့ပြောဘို့ဝင်းဝေဖန်ဘို့ပေါ့เนาะအချောင်းမရှိဘူးဆိုတဲ့အရာကိုလေပြန်လဲပြီတော့ပေါ့เนาะ အာတို့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျမတို့ရဲ့အသက်တာမှာဒီနေ့နော်စည်ရင်ချင်းမပြူဖို့ရန်အတွက်အရေးကြီးတယ်စည်ရင်ချင်းမပြူနေဆိုတဲ့သက္ကလုံရဲ့လှုံ့ဝဲချက်ကိုကျမတို့ပေါ့နော်ဒီနေရာမှာစားသုံးရတယ်အဆစ်မန်နဲ့အတိတ်ဘယ်ကပါလဲဆိုရင်အချားသူများကိုဂယူးစိုက်ဖို့ရန်အတွက်ဖြစ်တယ်တဲ့စည်ရင်ချင်းမပြူနေလို့ပြောတဲ့အရာကတဲ့အချားသူများကိုဂယူးစိုက်ဖို့ရန်အတွက်ဖြစ်တယ်တဲ့အာမင်ဒီနေ့အာဒီမဿဲစာဆောင်ပေါ့နော် ဒီအချမ်းကိုကျမစားသုံးတဲ့အခါမှာလစ်နေပါရတဲ့အထီလေးဖရာကနေအသေးစိတ်ကျွေးမှုတာဖြစ်တယ်ခနာခနာပါတာဖြစ်တယ်ပေါ့နော်အာသူတပောင်းကိုဂယုစိုက်ပါအခြားသူကိုဂယုစိုက်ပါဆိုရက်အောက်လေးထက်ခါထက်ခါကျမတို့ကိုလေးကျွေးမှုထားတာဖြစ်တယ်မါတို့လည်းဆိုရင်ကျမတို့အတ္တမှာလေးဒီအရာကအယံလိုအပ်တယ်ပြီးတော့လေးကျမတို့ကမိတတ်တယ်လေးနော်တကယ်တန်းကိုရအတ္တတဲ့မှာလက်တွေ့ဖြစ်တမ်းပြီးဆိုရင်အာကိုရအတ္တအရင်လာတာဖြစ်တယ်ကိုအတွက် နော်အ bigcup အုံဆုံးကျမတို့ကအမြဲတမ်းရှည်တန်းတင်တဲ့အရာဖြစ်တယ်ဆိုတဲ့အရာလဲပေါ့နော်ပြန်လှည့်ပြီးနေရမှာပေါ့နော်ချွေးမွှေးချင်းခံစားရတယ်ကျမတို့ကအခြားကိုခရူဆိုက်ဖို့နော်သူတို့ကိုဝေဖန်မဲ့ဆာသူတို့တွေကိုခရူဆက်ဖို့ရံအတွက်ဖြစ်တယ်ဆိုတဲ့အရာကိုပထမအ bigcup နော်အငယ်တက်မှာပေါ့နော်ကျမတို့တွေ့ရတယ်ပြီးတော့အငယ်နှစ်မှာဆိုရင်တင်တို့ဒီတဲ့သူတပားကိုစီရင်ဒီအတိုင်းစီရင်ခြင်းကိုခံရကြောင်းပြီးဒီနေ့ ကျမတို့ကနော်တရရောက်ကိုဒီနေ့ကျမတို့ကလေကျမတို့ရဲ့စိတ်တက်ဓာတိအသက်နဲ့ကျမတို့ကနော်စီးရင်လိုက်တယ်ဆိုရင်အဲ့ဒီစီးရင်အတိုင်းမှာကျမတို့ကပြန်ပြီးတော့နော်ခံရမှာဖြစ်တယ်တခြားတော့နော်မယုံကြည်သူတွေတောင်မှလေ laws of reflection လေကျမတို့ညီငယ်တောင်မှသင်ဘူးတယ်ပေါ့နော်ကျမတို့ကျမတို့လောက်ဆောင်တဲ့အရာတိုင်းကလေအလဲတန်ပြန်တက်ရောက်တာဖြစ်တယ်ဝိညာဉ်ရေးအောင်မှာဆိုရင်ပို့ပြီးတော့တောင်မှကျမတို့ကဒီ အာတတိထားဖို့ရအတွက်ဖြစ်နေပါတော့ဘာလို့လဲဆိုရင်အသေးစိတ်ကစလေတကယ်ဖခင်ကကျွန်မတို့ကိုကျွေးမွေးထားတယ်မလွတ်စေချင်ဘူးသူရဲ့သားသမီးတွေလေဟိုတခုုလေးလွတ်သွားမှာကိုနော်ဖခင်ကမချိုက်တဲ့အတွက်ကြောင့်မို့ကျွန်မတို့ကိုဒီနေ့အသေးစိတ်ပေါ့နော်ထပ်ခါထပ်ခါကျွေးမွေးနေတယ်ဆိုရရဲ့အကြောင်းပေါ့နော် တွေ့ရတာဖြစ်တယ်အဲ့တော့ကျွန်မတို့ညီမတို့ကနော်သူတပားကိုအခြားသူတွေကိုတဲ့ဖြောင်းမှတ်စွာစီရင်တဲ့အခါမှာတဲ့နော်တခင်ဖရးကတဲ့ကျွန်တော်တို့ကိုဖြောင်းမှတ်စွာစီရင်မှာဖြစ်တယ်တဲ့ပြီးတော့ကျွန်မတို့ကသူတပားကိုဂယုနာနဲ့လေဂယုနာတက်ပြီးတော့စီရင်တဲ့အခါမှာဒီနေ့အဲ့ဒီဂယုနာတော့နော်ကျွန်မတို့ကပြန်ပြီးတော့တခင်ဖရးရဲ့ဂယုနာတော့ကိုပြန်ပြီးတော့ခံစားရမြင်ဆိုရဲ့အရာကိုလဲပေါ့နော်ဒီနေ့တွေ့ရတာဖြစ်တယ်ပြီးတော့ ဒီမှာဆိုရင်ဂယုနာတော့အချမ်းကိုလေအာတကယ်ပဲဗောနော်အသေးစိတ်ကျွေးမွေးထားတာဖြစ်တယ်ပြီးတော့အာယာကုတ်ရှီယာကုတ်အောဝါရစာအခန်းကြီးနှစ်အငွေ73မှာဆွင်လဲပဲဗောနော်ဂယုနာဒီတဲ့တရားစီရင်ခြင်းကိုလွှမ်းမိုးအောင်မြင်တတ်သည်တဲ့အာမင်ဒီနေ့ကျမတို့အားလုံးလည်းတည်ပြီးသွားပြီဖြစ်တယ်ဖခင်ရဲ့ချစ်ခြင်းမေတ္တာแท ထရားရဲ့တနာချင်းဂယုနာကတဲ့အရင်အုံဆုံးရှေ့ပြေးနေလာတာဖြစ်တဲ့တဲ့အဲ့ဒါကြောင့်မို့ဒီနေ့ဂယုနာတော်ကလည်းအတဖက်မှာလည်းပဲတရားစီရင်ခြင်းကိုနော်လွှမ်းမိုးအောင်ပြတ်တယ်ဆိုရအောင်လဲပေါ့နော်ကျမတို့တွေ့ရတာဖြစ်တဲ့အငငယ်နှစ်ကိုကျမတို့ဆက်ကြည့်ရခါမှလေအအတိုင်းတာဒီအတိုင်းတာဖြစ်တဲ့ကျွန်ုပ်တို့အားတိုင်းတာခြင်းခံရလိမ့်မည်ဖြစ်ကြောင်းပြောထားသည်တဲ့ဒီအရာကတဲ့စီရင်ခြင်းနဲ့အတူတူပဲဖြစ်တယ်ပေါ့နော်အအောက်ပိုင်းကိုဆက်ပြီးကြည့်ရခါမှ ນິໂກເລບໍເນາະຈွှေມ່ວຍຖ້າຈະເອະດແກ່ບໍເນາະວຸໃຫຍຍານະປະຕັດປີດອາຍັງກໍຕີແດປ່ຽຍວຸໃຫຍຍານະເອະວຸໃຫຍຍານະປະຕັດປີດປ ્યો ຫນိုင်ແດລູດີຫນໍ່ຫມ້ောက်ຍ້າສວາຊິແດເດເນາະດໄປແມ່ແດໂຕກະຫຼິເອະປ ્યો ຫນີແດຍາກໍສິດຫມັ້ນຈင်းຜິດແດບໍເນາະສິດຫມັ້ນຈင်းຜິດແດດັ່ງເມ່ໂຕຮູ້ສີມາແດອ່າແນ່ເຈັດຕະຄຸຊິແດເດ အဲ့ဒါကပါလေဆိုရင်တခြားသူတွေကိုတဲ့เนาะတိုင်းတာချင်းအလေချင်းဖြစ်တယ်တဲ့เนาะပြီးတော့ဒီမှာဆင်းပြောပြထားတယ်เนาะသူရိုးအိတ်ကက်แท้တွေเนี่ยချိန်ခွင်အသေးလေးတစ်ခုစီရှိပုံရသည်တဲ့ဒီယောက်အဲကျွန်မစားတိုးနဲ့ခံပါလေဟိုယီလက်ယီချင်တယ်ပေါ့เนาะထုတ်တယ်ကိုเนี่ยအရန်ကိုတိုက်ဆိုင်နေတာဖြစ်တယ်ကျွန်မတို့ကလေဟို လူတယောက်ယောက် ਨੇ တွေ့တိုင်းလူအစ်စ်တအူးဘောနော်ကိုနဲ့မရင်ီးသေးတဲ့လူတေးယောက်နဲ့တွေ့တဲ့အချိန်တိုင်းမှာလည်းပဲကျမတို့ကလေဟိုကိုရဲ့ဆန်နှုံးနဲ့လေကိုရဲ့ဆန်ချင်းဆန်ညို့နဲ့ကျမတို့ကအပေါ်ယံကိုကြိပ်ပြီးတော့လေကျမတို့ကစီရင်တတ်တဲ့လူတွေဖြစ်တယ်ဘောနော်အဲ့ဒါကြောင့်မို့ဒီနေ့ညီကိုကဆာရေးသူကချွေးမွေးထားတယ်လို့ပဲကျမတို့ကလေအရောက်သားရဲ့အထဲထဲမှာလေဟိုကိုရဲ့အိတ်ကတ်ထဲမှာဘောနော်ကိုစီကိုစီဘောနော်ကျမတို့ကတကယ်ပဲ ကိုယ့်ရဲ့ချိန်ခွင်နဲ့ကျမတို့ကတိုင်းတာနေတယ်သူတပားကိုကျမတို့ရဲ့ဇာတိစိတ်သက်နဲ့ကျမတို့ကအမြဲတမ်းတိုင်းတာနေတယ်ဆိုရအရာကိုလေပြန်ပြီးတော့တတိပေးချင်းခန်းစားတာဖြစ်တယ်ပေါ့နော်ပြီးတော့ကျမတို့အသက်တာမှာသူတပားကိုပေါ့နော်ကျမတို့ကကိုယ့်ရဲ့ဒီဇာတိအသက်အာဖြစ်ဇာတိစိတ်သက်အာဖြစ်မတိုင်းတာဘူးယံအတွက်လေဒီနေ့ကျမတို့ကိုနော်တိုက်တွန်းပေးထားတာဖြစ်တယ်အာဇာမျက်နာတရ350မှာဆီပေါ့နော်အခြားသူများအားတဲ့ဝိညာဉ်ကြီးရမြည်များရှိသည် သူတို့မြေမြကြီးထွာလာသည်တော့မဟုတ်တဲ့သူတို့ဤအတ္တတာအခြေနေမြည်သို့ဖြစ်ဒီကိုဆုံးဖြတ်ရင်မကြိုးစ <Amen. S 2> ားပါနဲ့တဲ့တင်သည်တဲ့အခြ ओ, ားသူများကိုတိုင်တားချင်မှရှောင်ခြင်းပါကတင်သည်သူတို့အာဝေဖန်ဖြစ်တင်ချင်နေသူတို့အာစီရင်ချင်မှရှောင်ကြီးလိမ့်မည်တဲ့ခင်ဗျာဒီနေ့ကျွန်မတို့ကိုပြောထားတာဖြစ်တယ်ဝိညာဉ်ကြီးဟာမှားဆား၍ကျွန်မတို့ကနေသူတပားကိုမတိုင်တားဖို့ရန်အတွက်အိုးသူကတော့နော်ဒီအသိတော့အတ္တတာထဲမှာဆိုရင် အာသူကတော့အသက်ကိုစားတုံးနေတာကြာပြီအာအခုထိမပြောင်းလဲနိုင်သေးဘူးအသက်တော့ပြောနေတာပဲကျွန်မတို့ပုံဝင်ချင်းမနေအမြဲကြားတာဖြစ်တယ်ကျွန်မတို့ကိုယ်တိုင်မှားဆရွလေတစ်ခါလေကျန်ပြောမိတဲ့အရာဖြစ်တယ်ဗောနော်အဲ့ဒါကြောင့်မို့လေဒီနေ့ဖ я ာကကျွန်မတို့ရောက်တိုင်းကိုလေအာတတိပေးနေတာဖြစ်တယ်ဝွင့်ကြီးကမှားဆရွ तू တပါကြီးထွားသည်ဖြစ်ပါစေနော်မကြီးထွားသည်ဖြစ်ပါစေကျွန်မတို့ကဒီနေ့ကျွန်မတို့ရဲ့နော် ဒီချင်ခွေနဲ့မတိုင်းတာဖို့ရံအတွက်ပေါ့เนาะဒီနေ့တခင်ပြားကကျမတို့တွေကိုဒီနေ့စကားပြောနေတာဖြစ်တယ်ပြီးတော့နောက်တစ်ချက်ကအာကျမတို့ကလေသူတပားကိုအမြဲတမ်းတိုက်တာနေချင်းတာတဲ့သူတပားကိုလေမကူညီနိုင်တဲ့အเจ้าဉာဖြစ်နေတယ်တဲ့เนาะကျမတို့တွေကလေကျမတို့ရဲ့ဒီဇာတိမျိုးစစ်တွေဇာတိအတိဉဏ်ကျမတို့ရဲ့အတိဉဏ်ကလေတကယ်ကိုဟို ဒါတာမရခါမှာလေအမြဲတည်းသူတပားကိုအရင်ဦးဆုံး negative ပေါ့နော်အနှုတ်လက္ခဏာဆန်ပြီးတော့ကျွန်မတို့ကပြောဆိုတယ်ပြီးတော့အာဒီအသိအတွက်တာထဲမှာဆိုရင်လဲပဲကုညီဖို့ရှိတယ်ဆိုရင်တာမှာလေကျွန်မတို့ကချက်ချင်းမကူညီနိုင်ဘူးပေါ့နော်အာတခ ình ဖျားတခ ình ဖျားအပတ်ကိုအာလှည့်ပြန်နေတာတော့မဟုတ်ပဲနေလေကျွန်မတို့ကဇာတိဘက်မှာလေဟိုအာကြီးနေလို့ဖြစ်တယ်ဆိုတော့အဲ့လိုလေပြန်ပြီးတော့ကျွန်မကိုဖျားကပေါ့နော်တတိပြေးတာဖြစ်တယ်ကျွန်မတို့အတ္တာမှာဒီနေ့ ဒါကခင်ဗျားဘက်ကိုလှည့်ပြီးတော့ကျမတို့ကလုံဆောင်ဖို့ပဲဖြစ်တယ်ဆိုတဲ့အကြောင်းလေးပေါ့နော်ဒီနေ့ကြွေးမွေးချင်းကိုခံစားရတာဖြစ်တယ်ကျမတို့ကတဲ့သူတပ áo ကိုဟူကြီးတဲ့အခါမှာတဲ့ကျမတို့ရဲ့မျက်စိတွေကကန်းနေဘူးယန်အတွက်လိုအပ်တာဖြစ်တယ်တဲ့နော်ကျမတို့ကမျက်စိအယမ်းကိုလေးပွင့်လေးနေတယ်ဆိုရင် 哦ကျမတို့ရဲ့စိတ်စံတာနဲ့ဆုံးဖြတ်ပြီးတော့လေကျမတို့ရဲ့အသိဉာဏ်နေနဲ့သူ့တပားကိုစိတ်ဆုံးဖြတ်နိုင်မယ်ဆိုရင်ဘယ်တော့မှလည်းပြူညီဖြစ်မှာမဟုတ်တော့ဘူးဆိုတဲ့အရာကိုလည်းနေဒီနေ့မှာပေါ့နော်ကျမတို့ကိုဒီနေ့ချွေးမွေးထားတာဖြစ်တယ်ပြီးတော့ဂယုနာတော့အချောင်းပေါ့နော်အာတွေးရတာဖြစ်တယ်တကယ်ကိုချွေးဝရတာဖြစ်တယ်ပေါ့နော်ဂယုနာတော့ဒီတဲ့မြည်သည့်တိုင်းတာချင်းမှာမပြုတ်ပါတဲ့ဂယုနာဒီတောင်းဆိုချက်များမရှိပါတဲ့တိုင်းတာမှုကိုတောင်းဆိုသည်အရာဒီဂယုနာမဟုတ်ပါ ကယုနာသည်ငနန့်တင်ချာကိုမသိပါတဲ့၎င်းသည်မိတို့ပေါင်းထဲ့ရံတို့မဟုတ်နှုတ်ရံကိုမသိပါကယုနာသည်လောကမျက်စိကန်းသည်တဲ့အာမင်ဒီနေ့ကျမတို့ဒီလည်းပဲဒီနေ့သခင်ဖရားထားထားတဲ့နော်သခင်ဖရားရဲ့စိတ်တော်မျိုးဒီနေ့ဖရားကကျမတို့အပေါ်မှာကယုနာတကယ်တကယ်တို့ကျမတို့ဒီလည်းပဲသူတပားအပေါ်မှာ တကယ်ပဲပေါ့နော်ကျမတို့အတွင်းထဲကနေဒီနေ့ဂယုဏတက်ဖို့ရံအတွက်သူတပားအကိုကျမတို့ကမြင်တတ်ဖို့ရံအတွက်လိုအပ်တယ်ဆိုရအောင်လဲပေါ့နော်ဒီနေ့အာစားသုံးရတာဖြစ်တယ်ဂယုဏအကြောင်းပေါ့နော်တကယ်ပဲအသေးစားဆားပေါ့နော်အအတိတ်ပဲဖွင့်ဆိုခြင်းကိုကျမတို့ဒီနေရာမှာတွေ့ရတာဖြစ်တယ်တိတ်ကိုကြွယ်ဝတယ်ပေါ့နော်ဖခင်ရဲ့နှုတ်ကပတ်တော်ကတကယ်ပဲကောင်းတာဖြစ်တယ်ပြီးတော့ညီကိုရဲ့ပေါ့နော်အတတအားဖြစ်နေကျမတို့ကိုဒီနေ့ချွေးမွေးထားတာဖြစ်တယ်သူကားတဲ့ အာတခါတလေမှာပေါ့နော်သူရဲ့အာဖျားရဲ့ဂယုနာတော်ကိုသူကခံစားပြီးတော့တဘာသူကိုပေါ့နော်သူကကုညီမယ်ဆိုရင်နဲ့သူ့ရဲ့သားသမီးတွေကအဖေအာသူတို့တွေကဒီလောက်စေးရနေတာမသိဘူးလားဆိုမှသူ့ကိုပေါ့နော်ပြန်ပြီးတော့အာပြောတယ်ပေါ့နော်မေးခုံးမေးတယ်ပေါ့နော်ဘာကြောင့်ကုညီရသလဲပေါ့ဒါပေမဲ့တဲ့ညီကတော့ပြန်ပြောတဲ့အခါမှာလေကျွန်ုပ်သည်တဲ့မျက်စိကန်းနေတော့ကြောင့်တဲ့ သူအပေါ်ကောင်းခဲ့သည်တဲ့အာမဲတဲ့မြည်တို့ပင်ဆိုစေကျွန်ုပ်ဤသာသမီများသည်အလွန်အမြင့်ကြီးလင်ကြသည်တဲ့ဒီနေ့ကျွန်မတို့အသက်တာမှာတကယ်ပဲစင်ချင်ဖို့ဖြစ်တယ်ပေါ့နော်ကျွန်မတို့ရဲ့အာဒီမျက်စိတွေကလေအရန်ကိုကြီးလင်ပြီးတော့ဟိုတောက်ပနေတယ်ဆိုရင်ပေါ့နော်ဒီဇာတိအသွေးသားမျက်စိကကြီးလင်ပြီးတော့တောက်ပနေတယ်ဆိုရင်ကျွန်မတို့ကလေဒီနေ့ဖခင်သခင်လှုပ်စီခြင်းနဲ့အရာတွေကိုလှုပ်ဖို့ရံအတွက်နှောင့်နေသွားမှာဖြစ်တယ် တခါလေကြာရင်ကျမတို့ကမလုတ်ဖြစ်တော့ဘူးဒီအရာတွေကတကယ်ပဲပေါ့နော်ဒီနေ့တခင်ဖရဲရဲစီမံခင်းကိုနော်တခင်ဖရဲရဲယူရချက်ကိုနော်လုတ်ဆံဖို့ညာအတွက်ဒါစီးတဲ့အခြေအနေတွေဒါမှဖြစ်နိုင်တယ်ဆိုတော့အရာတွေလဲပေါ့နော်ဒီညညမှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျမတို့တွေရဲ့အသက်တာထဲမှာဒီနေ့ကျမတို့ရဲ့ ဟိုအရန်ကိုချေနေတဲ့ကြည်လင်နေတဲ့မျက်စိတွေကိုကန်းဖို့ရံအတွက်ဖြစ်တဲ့အဲ့လိုမျိုးမျက်စိကမ်းမှတာနေဒီနေ့ကျမတို့ကကျမတို့အတွင်းထဲကနေဒီနေ့အာထိုခရစ်တော်ကဘောနော်လှုပ်ရှားနိုင်မှာဖြစ်တယ်စီးစင်းနိုင်မှာဖြစ်တယ်ဆိုတဲ့အရာအားဖြင့်နေဘောနော်အာဂျွိုင်းမွေးချင်းခံစားရတယ်ပြီးတော့ဒီနေရာမှာဆိုရင်ဘောနော်တင့်တီးတဲ့ဂယုနာရှိလို့နေရာကုတ်ကိုမျက်စိကန်းနေဖြင့်ကောင်းချီးပေးသောဣဇက်ကိုဖြစ်ရမြည်တဲ့ အာဒီအရာလေးအဖြစ်လဲပေါတော့ကျမတို့ကိုကြွေးမွေးထားတာဖြစ်တယ်အဲ့ဒါကြောင့်မို့ကျမတို့ဒီတခြားသူတွေကိုတခြားသူတွေကိုပြောဆိုဆက်ဆံတဲ့အခါမှာသူတို့နဲ့အာတွေ့ဆုံတဲ့အခါမှာကျမတို့ကဒီနေ့ကျမတို့ရဲ့ชาติမျက်စိအသွေးသားမျက်စိကညံ့များကမ်းဖို့ရံအတွက်ဒီနေ့ဖယားတခင်စီမှာကျမတို့ကတောင်းလျှောက်ဖို့ရံအတွက်လိုအပ်တာဖြစ်တယ် ပြီးတော့အဲဒီအခန်းမှာပေါ့နော်ကျမတို့အာဆင်ချင်တဲ့ခါမှာလေထက်ခါထက်ခါကျမတို့တွေ့ရတဲ့ຢာကလေမိမိကိုကိုမေ့ထားဖို့ဖြစ်တယ်တဲ့မိမိကိုကိုမေ့ထားပြီးတော့အချားသူမျိုးပေါ့နော်ကျမတို့ခရူးဆိုင်ဖို့ရံအတွက်ဖြစ်တယ်ကျမတို့ကအချိန်ပြောက်ည ász ဆောက်မှဂုံလုံခဲ့တဲ့အချိန်တွေမှာကို့အချောင်းကိုပဲစဉ်းစားတယ်ငါဘာစားရမလဲငါဘာဝုရမလဲငါဘယ်လိုမျိုးအာနေရမလဲပေါ့နော်သူတပတ်အချောင်းကိုကျမတို့ကလေတစ်ခါလေချင်းကျမကိုယ်တိုင်မစားရဖြစ်တယ်နော် တို့မြောက်ကိုကျွန်မလက်ဆောင်ပေးတော့မှာဆိုရင်ဟဲ့ငါအတွက်ငါအတွက်လိုပါသေးတယ်ငါအတွက်ဒါလေးရတော့ငါထားလိုက်ပါအောင်မယ်ဆိုမှလေကျွန်မတို့ကကိုယ့်အတွက်ကိုပဲအမြဲတမ်းနေလေဟို selfish ပေါ့နော်ဒီအရာကကျွန်မတို့အသက်တာထဲမှာအအနေနဲ့အများအမြဲတမ်းရှိနေရတဲ့အရာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဖခင်ကလည်းတိတဲ့အဲ့အတွက်ကြောင့်မို့ဒီနေ့ကျွန်မတို့ကိုနော်သူတပားကိုခရီးသိုက်ဖို့ရံအတွက်ဖခင်ကကျွန်မတို့ကိုထတ်ခါထတ်ခါအကြွေးမွေးထားတဲ့အရာလေးဖြစ်တယ်ဆိုတဲ့အရာပေါ့နော်သားတောင်းရတာဖြစ်တယ်အပြီးတော့ အဲတက uh, no? ်မှ ed, ato, aro, no? ာပ well hmm ေါ့နော်ဒီကကြီးရဲ့တက်တက်မှာဆိုရယ်ညီအကိုဣမျက်စိနှာရှိသောညှောက်ငယ်ကိုကြိရှိသောခါတဲ့ကိုမျက်စိ၌ရှိသောတန်ချင်ကိုအောင့်မေ့ချင်တဲ့အငရဲ့သုံးဒါကအငရဲ့သုံးမှာရှိရဲ့အကြောင်းများလေးဖြစ်တယ်ပေါ့နော်အငရဲ့သုံးကိုချိရခါမှာကိုမျက်စိနှာရှိသောတန်ချင်ကိုမအောင့်မေပဲညီအကိုမျက်စိနှာရှိသောညှောက်ငယ်ကိုအပေကြောင့်ကြိရှိသသည်ဆိုမှပြောထားတယ်ပေါ့နော်ဒီနေ့နိုင်ငံတော်သားတွေအနေနဲ့ဒီနေ့ကျွန်မတို့အတတားထဲမှာ အာဒီအပြာကလေတကယ်ကိုသတိထားဖို့ရံအတွက်ဖြစ်တယ်ဘာလို့လဲဆိုရင်ကျမတို့ကသူတပိုင်းအမအကိုကျမတို့တွေ့တာနဲ့လေအိုးကိုရအမကိုကျမတို့မမြင်တတ်တော့ဘူးအာသူကဒီလိုဖြစ်တယ်ဟိုလိုဖြစ်တယ်သူတပိုင်းအမအားနှဲချက်ကိုပဲကျမတို့ကလေအငယ်ရဲ့မြင်ပြီးတော့လေကိုကဘာဖြစ်နေသလဲကိုဘာပြုတ်ပြရမလဲဆိုရရကိုလေကျမတို့ကတိတ်ကိုအားနှဲတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီနေ့ကျမတို့အရောက်တိုင်းရတတ်တာတွေမှာညီအကိုရဲ့နော်အာအင်္ကာဝင်းနေရဲ့ အတတ်တားတဲမှာသူတို့အแทးမှရှိတဲ့ပြက်ကနာကိုကျမတို့ကအရင်ဦးဆုံးမမြင်ပဲနဲ့ကျမတို့အแทးထဲမှာရှိတဲ့ပြက်ပနာကိုအရင်ဦးဆုံးကျမတို့ကဖျားအแทးမှမများနော်ဆက်ဆံပြေရှင်းဖို့ရံတွေ့ဖြစ်တယ်ဆိုတဲ့အရာအဖြစ်လည်းပေါ့နော်ဒီနေ့တွေ့ရတာဖြစ်တယ်ဒီမှာဆိုရင်တစ်ချက်ပေါ့နော်ကျမတို့ကလေကိုယ့်ရဲ့မျက်စိထဲမှာရှိတဲ့တန်ချင်ကိုအောက်မေ့ဆင်ခြင်ရမယ်တည်ရရမယ် ပြန်ပြီးတော့တည်ရမယ်ကိုကိုကိုပေါ့နော်ဘာလို့လဲဆိုရင်ကိုကိုကိုအမရမ်းမေးရော့တယ်ပေါ့နော်စည်ရင်ချင်းမှာတော့ကျမတို့ကကိုကိုကိုမေးရော့ပြီးတော့သူတစ်ပါးကိုစည်ရင်ချင်းတယ်ဒါပေမဲ့ဂယုဆိုင်ချင်းမှာဆိုတော့ကိုကိုကိုကျမတို့ကပို့ပြီးတော့ဂယုဆိုင်ချင်းတယ်ပေါ့နော်ပြောင်းပြန်ဖြစ်နေတဲ့အရာတွေကျမတို့အသက်တာမှာအများကြီးရှိတယ်အဲ့ဒါကြောင့်မို့ကျမတို့ကဒီနေ့ကိုရဲ့ညစီတည်းမှာရှိရတန်ခြင်းပေါ့အရင်အိုးအိုးဆုံးကျမတို့ကအောင်းမေးဖို့ရံအတွက်ဖြစ်တယ်တီးဖို့ရံအတွက်ဖြစ်တယ်ပြီးတော့သူတစ်ပါး အာတခုခုလုံမိတဲ့အမှားကြောင့်ပေါ့နော်ကျမတို့ကသူတပားကိုစီရင်နေချင်းမဟုတ်ပဲနဲ့ကြစ်တင်နေချင်းမဟုတ်ပဲနဲ့ဒီနေ့ကျမတို့ကအိုးငါလဲသူ့လိုမျိုးမှားနိုင်တဲ့လူပါလားဆိုမှလေကျမတို့ကလည်းကိုကူကိုပြန်ပြီးတော့လေတတိပေးချင်းနော်ကိုကူကိုပြန်ပြီးတော့ remind လုပ်ဖို့ရံအတွက်အာဖြစ်တယ်ဆိုရအောင်လဲပေါ့နော်ဒီနေ့အာဒီအငွေတော့မှာပေါ့နော်စားတော့ရတာဖြစ်တယ်ပြီးတော့နှစ်မှာဆိုရင်သင်မျက်စိနှာရှိတော်တန်ချင်ကိုတဲ့ဦးဆိုတာထုတ်ချင်းပေါ့နော် အာဒီအရာလဲအာကျမတို့ကဒီနေ့အာသူတပားရဲ့အဖြစ်သူတပားရဲ့ဟိုအမားဒီအရာကိုကျမတို့ကအရင်အုံဆုံးသွားမမြင်ပဲねခုမှရှိတဲ့အာနယ်ချင်းခုမှရှိတဲ့မှားယုံနေတဲ့အရာတွေကိုကျမတို့ကဒီနေ့အရင်အုံဆုံးခုကိုကိုပေါ့နော်တခင်ဘုရားအထဲတည်းမှာအာအစီရင်ခံဖို့ဖြစ်တယ်ခုကိုကိုစီရင်မတာလဲအရင်အုံဆုံးခုကိုကိုစီရင်မတာလဲအဲ့ဒီစီရင်ချင်းကအဲ့ဒီစီရင်ချင်းလဲကျမတို့ကလွတ်မြောက်ပြီးတော့နေ auto တူတပားကိုကျမတို့ကဒီလိုလှုပ်ပါဟိုလိုလှုပ်ပါဆိုတော့ကျမတို့ကပြောဆရာမလို့ပဲねကျမတို့အထဲတဲကအဲ့ဒီတခင်ရဲ့စီရင်ချင်းကပဲစီးထွက်လာမှာဖြစ်တယ်ဆိုတော့အရာဘောเนาะဒီနေ့ညမှာတခင်ဘရားကဘောเนาะကျမကိုအွှဲမှုရတာဖြစ်တယ်ဘောเนาะဒီအချောင်းညာလေးနဲ့ပတ်သက်ပြီးတော့အပြီးတော့ကျမတို့ကတဲ့အာဒီဆိုင်ရေးတူကပြောထားတယ်ဘောเนาะတူတပားရဲ့နော်တန်ချင်ကိုဘောเนาะကျမတို့က မမြင်ပဲနဲ့ပေါ့နော်ကို့မှာရှိအရာကိုအယုံအစုံပေါ့နော်ကျမတို့ကထုတ်ဖော်ဖို့ရန်အတွက်ဖြစ်တယ်ဒါကပါကိုစို့လို့တလဲဆိုရင်ကျမတို့ကတူတပားကိုကယူဆိုင်ပေးခြင်းပဲဖြစ်တယ်ပေါ့နော်တူတပားကိုကယူဆိုင်ပေးဖို့ရန်အတွက်ဖြစ်တယ်တူတပားကိုကယူဆိုင်မှသာတယ် ဒီနေ့ကျမတို့ကเนาะသူတပားကိုဝေးဖန်ချင်းပြစ်တင်ချင်းမရှိမှာဆိုတဲ့အရာကိုပေါ့နော်ဒီနေရာမှာကျမတို့ကိုညီအစ်ကိုကကြွေးမွေးထားတာဖြစ်တယ်ကျမတို့ရဲ့เนาะမျက်စိတဲ့မှာရှိရတန်ချင်ကိုကျမတို့ကเนาะမထုတ်ဘူးဆိုရင်ကျမတို့ကအမြင်တွေမှုံွားနေမယ်တဲ့เนาะမှုံွားပြီးတော့တဲ့ရှင်းရှင်းလေးလေးမြင်နိုင်မှာမဟုတ်ဘူးအဲ့ဒါကြောင့်မို့ကျမတို့ကတကယ်ပဲပေါ့နော်ကိုကိုကိုအရင်အုံဆုံးကိုအတတားတဲ့မှာကိုဘာလိုအပ်နေလဲခင်ဗျားအဲထဲမှာ ကိုယ်ကမြည်းမြားအစ်စ်ဆေးခံဖို့အစီရင်ခံဖို့ရံအတွက်ရှစ်ဦးစွာလုပ်ရဲ့ဆိုတဲ့အကြောင်းလ ᱮ ပေါ့နော်ဒီနေ့တွေ့ရတာဖြစ်တယ်ပြီးတော့နောက်တစ်ခုပေါ့နော်ဖရာတခင်ရဲ့ UI ရဲ့ချက်ကဗားတယ်ဆိုရင်တခြားသူတွေပေါ့နော်ကျမတို့ကဂယူးဆိုက်ဖို့ဖြစ်တယ်ပြီးတော့တစုံတရာပြအမားကိုတဲ့ထောက်ပြရင်ကြိုးစားတိုင်းတင်းတီထိုအမားကိုဂယူးဆိုက်၍ပုပ်ကိုကိုမူဂယူးမဆိုင်ပါတဲ့ကျမတို့ကလေသူတပားကို အာလ uh, bon eh, bon si ူကိ si ုပ oh, si ေ are, oh, ါ့နေ ire, ာ le, ka, ်လူလ so ိုမမြင်တတ်ဘူ le, းအ bon ဲ့ဒီအရာပေါ့နော်ဆံမှုခုလေအများအလန်စီစစ်နေကျမတို့ကဟိုအပေါ်ရန်ပဲကျမတို့ဆုံးဖြတ်လိုက်တယ်အပေါ်ရန်ကိုပဲကျမတို့ကပြောလိုက်တယ်စီရင်ပလိုက်တယ်ဝေဖန်လိုက်တယ်ဒါပေမဲ့လေသူ့အထဲမှာရှိတဲ့ဖျားတံပိုးထားတဲ့ဟိုဖျားကရွေ့လျူထားတဲ့ဒီတံပိုးရှိတဲ့ဝိညာဉ်ကိုလေကျမတို့ကမမြင်ဘူးဆိုတဲ့အကြောင်းနဲ့လေဒီနေ့ဖျားကလေပြန်လဲပြီးတော့ပေါ့နော်ချွေးမွေးတာဖြစ်တယ်ပေါ့နော်ပြီးတော့အာ တူဥအမားတီးတဲ့နော်ကြီးမာတော့တန့်ချင်းဖြစ်တိကျွန်ုပ်ဥအမားနဲ့စာရည်တဲ့ညောင်ညောင်ငယ်ညတာဖြစ်တိဆိုရအရာလဲပေါ့နော်ကျွန်မတို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေရာမှာကျွန်မတို့ဒီအငွေ၃နဲ့၄ကိုအာစား၃နဲ့ခါမှာဒီနေ့ကျွန်မတို့ကသူတပားကိုအာတကယ်ဘဲပေါ့နော်ကျွန်မတို့ကစီရင်ခြင်းမဟုတ်ဘဲနဲ့ဒီနေ့ကျွန်မတို့ခုခုကိုအရင်ဆုံးစီရင်ဖို့ရံအတွက်ဖြစ်တယ်ဆိုရအရာအဖြစ်လဲပေါ့နော်ကျွေးမွေးခြင်းခံစားရတယ်ပြီးတော့ခါကွေးมาဆိုရင်ပေါ့နော်ခါကွေးมาဆိုရင် တန်ဆင်းတော့အရာကိုတဲ့ခွေးတို့အာမပေးကြနှင်းတဲ့ပလဲယတနာတို့ကိုလည်းဝတ်တူရှေ့မှာမချထားကြနှင်းတဲ့အာမင်ဒါကအငယ်၆မှာရှိတယ်အကြောင်းအရာလေးဖြစ်တယ်ဗောနော်အာကျွန်တော်တို့နှုတ်ခတ်တော်ထဲမှာအာကြီးတဲ့အခါမှာလေ ဒါရှင်တော့အရာဆိုတဲ့အရာကတဲ့ဖယားတစ်ခင်ပိုင်ဆိုင်ထားတယ်တမတရားကိုတဲ့ညီးညွန့်ပြီးတော့ပြောစုံနေခြင်းဖြစ်တယ်တဲ့ပြီးတော့ပလဲယတနာဆိုတဲ့အရာကလေဒီနေ့ကျမတို့ရဲ့အတွင်ပိုင်းဆိုင်ရာကျမတို့တွေ့ကြုံခံစားရတဲ့ကျမတို့ရဲ့ဖယားနဲ့ဖြတ်တန်းရတဲ့အရာတွေကိုဆိုလိုခြင်းဖြစ်တယ်ဆိုတဲ့အရာဝင်လဲပေါ့နော်ကျမတို့ဒီညားမှာတွေ့ရတာဖြစ်တယ်ပြီးတော့ဒီမှာဆိုရင်ပေါ့နော်တရိษံအာနှစ်မျိုးပေါ့နော်နှစ်ကောင်အချောင်းကိုကျမတို့တွေ့ရတာဖြစ်တယ်တစ်ခုကခွေးပေါ့နော်အာခွေး အာပြီးတော့ web ပေါ့เนาะခွေးကခွာမရှိဘူးဆမြုပ်မပြန်တဲ့တိရိစ္ဆာန်ဖြစ်တယ်ပြီးတော့ web ကကြာခွာကွဲပြီမဲ့ဆမြုပ်မပြန်တဲ့တိရိစ္ဆာန်ဖြစ်တယ်ပေါ့เนาะကျွန်တော်တို့ဝတ်ပြူရချမ်းကိုလေ့လာတဲ့အခါမှာလေးဒီအရာတွေပေါ့เนาะစင်ချေချစ်မစင်ချေချစ်ညှစ်ညူးချင်းဒီနေရာတွေပေါ့เนาะကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီတိရိစ္ဆာန်နှစ်မျိုးလုံးကပေါ့เนาะအာတကယ်ပဲပေါ့เนาะမစင်ချေတဲ့เนาะတိရိစ္ဆာန်အမျိုးအစားဖြစ်တယ်မစင်ချေတဲ့ အာထိဆံဖြစ်တယ်ဆိုရအရာကိုလည်းပေါ့နော်ကျမတို့ဒီနေရာမှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့အာကျမတို့အတ္တာမှာလေဖ я ာကမလောက်တောင်မှဟိုအသေးစိတ်ကျမတို့ကိုချွေးမွေးထားသည်လဲဆိုရင်ဒီအရာကိုပထမဦးဆုံးကျမစားတုံးလုံးကတိတ်နားမလဲပေါ့နော် deltaTime လေကျမတို့ကနော်ဝိညာဉ်ရရမှာလေကိုကအိုးအရာတာရှိလိုက်တာအတတ်နဲ့ဆိုင်တဲ့အရာတွေကကောင်းလိုက်တာနော်ကိုရရှိထားတဲ့ကိုမွေးလျော်ထားတဲ့ခရစ်တော်ကိုနော်ကျမတို့သူတပားကိုပြန်ပြီးတော့ပြောဖို့ ကြောင်မာကျမတို့ဘက်မှာလေတကယ်ပဲနော်ဆင်ခြင်မှုရံအတွက်ဖြစ်တယ်ဆိုတဲ့အရာလဲပေါ့နော်ဒီနေရာမှာကြွေးမွေးထားတာဖြစ်တယ်ပြီးတော့အဲ့ဒီခွေးနဲ့ဝက်ဆိုတာကတဲ့မဆင်ကျဲတဲ့ဘာသာရေးတမားတွေကိုတဲ့ရည်ညွှန်းနေခြင်းဖြစ်တယ်တဲ့အဲ့ဒါကြောင့်မို့ဒီနေ့ကျမတို့ကလည်းတစ်ခါလေကြာရင်"အိုးကိုကအသက်ကိုစားသုံးပြီ"ဆိုတဲ့အခါမှာလေ"အိုးစိတ်လုံရှားဆိုတာနဲ့လေအိုးကိုစားထားတဲ့အရာကိုသူတပတ်ကိုကျမတို့ကပြန်ကြွေးချင်တယ်ဟို brain မရှိပဲ ကျမတို့ကလည်းလွှတ်ချင်တာပေါ့နော်။အိုးကိုရရှိထားတဲ့ကျော်ဝလိုက်တာကျော်ဝလိုက်တာဆိုမှလေကျမတို့ရထားတဲ့အရာကိုကျမတို့ကဟိုသူတပတ်ကိုတွေးရတဲ့လူတိုင်းကိုကျမတို့ကပြောလိုက်ချင်တယ်။ဒါမဲ့လေအဲ့ဒီလူတွေလူတိုင်းကလေဒီနေ့အသက်ရဲ့နို့နှုတ်ခက်တော်ကိုမစားသုံးနိုင်ဘူးနော်။မစားသုံးနိုင်ဘူးလက်မခံနိုင်ဘူးဆိုတဲ့အရာတွေဝင်လဲပေါ့နော်။ကျမတို့ကဒီနေ့အာတွေးရတာဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်မို့ဒီနေ့ ဆိုင်တူကဘာပြောထားလဲဆိုရင်တင်ဝေမြတ်လိုသောအရာများကိုတဲ့လူများလက်ခံနိုင်ချင်းရှိမရှိဆိုဒီကိုတဲ့တင်ဆုံးဖြတ်ရမယ်တဲ့သူတို့မည်မျှလက်ခံနိုင်မလဲဆိုဒီကိုတင်တိထားနေရမည်ဖြစ်သည်တဲ့တင်ဒီဝိညာဉ်ရေးဆိုင်ဝိညာဉ်ရေးဆိုင်ရာအရာများအကြောင်းကိုတဲ့အခြားသူများအားပြောဆိုသောအခါတင်ဤကန်စားချက်တို့မဟုတ်စံဓာများအတိုင်းမပြောပါနဲ့တဲ့ကျမတို့ဘူဒီနေ့တော့တကယ်ပဲ အာခရ uh, ားကလေအသေးစိတ်ကျွေးမွေးထားတယ်ဆိုတဲ့အရာလေးပြန်ပြီးတော့တွေ ए, ့ရတာဖြစ်တဲ့ဘာလို့လဲဆိုရင်ကျွန်မတို့ကအာဝိညာဉ်ရနေပတ်သက်ပြီးဆိုရင်အကုံပြောချင်တော့တာပဲကျွန်မတို့ကလေအကုံကိုလေကျွန်မတို့ဟိုစားသုံးထားသည်မြတ်ကျွန်မတို့ကျွေးမွေးခံရသည်မြတ်ကိုလေကျွန်မတို့ကဟိုနားထောင်တဲ့ဟိုတဖက်သူကိုလေကျွန်မတို့ကမဆာနာပေးဘဲနဲ့လေကျွန်မတို့ကဟိုဆုံးဖြတ်ခြင်းမရှိဘဲနဲ့ကိုယ့်ရဲ့စိတ်ခံစားချက်အတိုင်းလောကိုယ့်ရဲ့ခံစားချက်အတိုင်းကိုယ့်ရဲ့စန္ဒအတိုင်း ကျမတို့ကဒီနေ့အလိတ်လာမရှိဘယ်နဲ့ပြောမိတဲ့အရာကြီးရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီနေ့ကျမတို့တကယ်ပဲအာတတိထားဖို့ရန်အတွက်လိုအပ်တယ်တဖက်မှာလည်းကျမတို့ကဖရဲရဲ့ဒီတမာတရားဖရဲရဲ့စစ်မှန်တဲ့နှုတ်ခတ်တော်ကိုရှော့ချပြီးတော့ပြောဖို့ရန်အတွက်လည်းမဟုတ်ဘူးဆိုတဲ့အရာတွေလည်းဒီနေ့ဖရဲရဲ့ညွှန်မိုးခြင်းပေါ့နော်ခံစားရတာဖြစ်တယ်ဒီနေ့တမာတရားကိုကျမတို့ကဒီနေ့အရှိကိုအရှိတိုင်း ပြောဖို့อย่างแบบဖြစ်တယ်เนาะနှိမ့်ချပြီးတော့อ่าပြောเสียไม่รู้ป้ะเนาะอ่าตะเก๋ไปป้ะเนาะพะย่ะยศเส้นแหมชิ้นของจมพวกกะดินี่น่าถองได้ตชาต้ออินกาวินตะเยี่ยวๆကို ကျမတို့ကပြောတဲ့အခါမှာတကယ်ပဲကိုဖက်ကနေလဲတတိထားဖို့ရန်အတွက်ဖြစ်တယ်စင်ချင်ဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့အရာကိုလဲပေါ့နော်ဒီနေ့တွေ့ရတာဖြစ်တယ်မဟုတ်ဘူးဆိုရင်เนาะဒီနေရာမှာပြောထားတဲ့ခွေးတွေเนาะဝက်တွေဆိုတာကတကယ်ကိုဘာသာရေးဆိုင်ရာเนาะဘာသာရေးအိုးခေါင်းတော့ကြီးပြီးတော့ဟိုဒီ theology တော့သိပြီးတော့လေဒီအတွင်းပိုင်းဆိုင်ရာကိုလက်မခံနိုင်တဲ့ နော်လူမြောက်များစွာဖြစ်တယ်ဆိုတော့အ яў လဲပေါ့နော်ကျွန်မတို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်မတို့ကဒီနေ့ဝေမျှပေးရမယ့်အရာတွေကျွန်မတို့စီစစ်ရမယ့်အရာတွေကိုတဲ့ဂယုဆိုင်ရမှာဖြစ်တယ်တဲ့နော်ဂယုဆိုင်ရမှာဖြစ်တယ်ကျွန်မတို့ကတခြားသူတွေကိုဂယုဆိုင်တယ်လို့ပြောတဲ့အခါမှာနေကျွန်မတို့စီစစ်တဲ့အရာကဆကျွန်မတို့ကလည်းဒီနေ့ဂယုဆိုင်တတ်ဖို့ရန်အတွက်ဇင်သခင်ဖျားကကျွန်မတို့ကိုဒီနေရာမှာပေါ့နော်တတိပေးထားတာဖြစ်တယ်ကျွန်မတို့ကတဲ့မချခန နော်အများအတတ်လို့လို့ပဲဒီနေ့တခြားသူတွေကိုလေကိုရခံစားချက်အတိုင်းကျွန်မတို့ကပြောတတ်တယ်နော်ဒီနေ့အာကိုရစိတ်ခံစားချက်နဲ့ပဲကျွန်မတို့ကသွားလာတယ်ဆိုတဲ့အရာတွေလေကျွန်မတို့တတ်တာမှာအများကြီးရှိတယ်ဗောနော်အဲ့ဒါကြောင့်မို့ဒီနေ့ကျွန်မတို့ရောက်သားရဲ့အแทးတဲမှာဒီနေ့ အဲ့ဒီအတွင်းထိန်ကလည်းကျမတို့ကိုထိ ंछ ုံနေတာဖြစ်တယ်။အဲ့ဒီအတွင်းထိန်ကကျမတို့ကိုမထိန်ဘူးဆိုရင်ကျမတို့ကတကယ်ပဲပေါ့နော်။အာဆင်ချင်တုံတရားနဲ့ကင်းမဲ့နေမှာဖြစ်တယ်။အာတကယ်ပဲပေါ့နော်။အချိုးအချောင်းစီလျော်စွာနှံကန်စွာကျမတို့ကအသက်မရှင်တတ်ဘူးအာဒီအရာတွေကိုလည်းပေါ့နော်။ဒီနေ့ခရီးကပေါ့နော်ကျမတို့ကိုကြွေးမွေးထားတာဖြစ်တယ်။ကျမတို့ကတဲ့နိုင်ငံတော်သားတွေအနေနဲ့ပေါ့နော်တကယ်ပဲပညာရှိတဲ့လူမျိုးဖြစ်ဖို့ရန်အတွက်လည်းအရေးကြီးတယ်တဲ့နော်။ ပြညာအရှိဆုံးလူဖြစ်ရမည်ရဲ့ကျွန်ုပ်တို့သည်တင့်လျော်မှန်ကန်သောဤလနဲ့၌အရာများကိုလှောက်ဆောင်တင့်ပြီကျွန်ုပ်တို့ကိုကိုက်စေရန်ခွေးများတို့မဟုတ်ကျွန်ုပ်တို့ကိုတိုက်ခိုက်စေရန်ဝက်များကိုနှိုးဆော်ခြင်းမပြုသင့်ပါတယ်အာမင်ဒီနေ့ကျွန်မတို့အသတာထဲမှာတကယ်ပဲပေါ့နော်အရောက်တိုင်းအခုဆိုရင်ကျွန်မတို့က တကယ်ကိုလေကြွယ်ဝတဲ့အစာတွေလေအမြဲတမ်းစားတာဖြစ်တယ်။အိုးလူကြီးလူငယ်မှဆာယူကျမတို့ကအိုးစီးစင်တက်ပြီးတကယ်ကိုအစာအာဟာရစစ်တကယ်ကိုလေကြွယ်ဝတဲ့အစာကိုကျမတို့အများကြီးစားပြီးဒီအ तीत တွေကနေကျမတို့အများကြီးစားတဲ့အခါမှာ တခါလေကြာရင်ထိ ंछ ုံမှုမရှိဘဲနဲ့ကျမတို့ကပြောမိတဲ့အရာတွေအများကြီးရှိရပေါ့နော်အဲ့ဒါကြောင့်မို့ကျမတို့ကအာဖျားပြောစီလို့ဒီအတိုင်း step by step ပေါ့နော်တဆင့်ပြီးတဆင့်ကျမတို့ကပြောဖို့စဉ်းဆင်ဖို့ရံအတွက်လိုအပ်တယ်ဆိုတဲ့အရာပေါ့နော်ဒီနေရာမှာအာစားသုံးရတာဖြစ်တယ်ပြီးတော့ငှားငွေမှာပေါ့နော်ငှားငွေအာတောင်းချဲရှာချင်နဲ့ခောက်ချင်ပေါ့နော်ဒီအရာကိုကျမစဉ်းချိန်တဲ့အခါမှာပေါ့နော်အရင်ဆုံးကဆိုရင် အာစရရလည်းအမြဲတမ်းစီးစင်းတာပေါ့နော်ကျမတို့ကိုယ်တိုင်မှာစားရွေးစီးစင်းတယ်အာအမြဲတမ်းချားတဲ့အရာကလည်းတမျိုးဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနေ့ညမှာပြောင်းပြီးတော့စားသုံးတဲ့အခါမှာဒီတခြားလူတွေကိုပေါ့နော်ကျမတို့ကဂရုစိုက်ဖို့တခြားလူတွေကိုကျမတို့ကဘယ်လိုမျိုးဆက်ဆံရမလဲပေါင်းတင်ရမလဲဆိုတဲ့အရာကိုလေတကယ်ကိုအထောက်အပံ့ပြုတဲ့အရာအရေးကြီးတဲ့အရာတစ်ခုဖြစ်တယ်ဆိုတဲ့အရာလဲပေါ့နော်ဒီ town ချင်းရှာချင်း ဟုတ်ချင်းပါဗောနော်ကျမတို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျမတို့ကတခါလေကြိုက်လေဒီနှုတ်ကပတ်တော်ကိုကျမတို့ကအာနားထောင်တဲ့အခါမှာအာတောင်းဝရမြေစုတောင်းဝရဖယားနီလန်အတိုင်းပဲကျမတို့စုတောင်းဝရမြေအဲဒီစုတောင်းချင်းဆံရံရနေပဲကျမတို့ကလေတိခဲချတာဖြစ်တယ်ဗောနော်ဒါပေမဲ့ဒီနေ့ညမှာကြတော့ဒီမဿဲအာအခန်းကြီး9မှာဆိုရင်သူတပားဖို့ဗောနော်ကျမတို့ကဆက်ဆံတဲ့အခါမှာလည်းပဲလောဘယ်လိုမျိုးကျမတို့ကဆက်ဆံရမလဲ ဘာလို့လဲဆိုရင်ကျမတို့အသက်တာမှာကြုံတွေ့ခဲ့ရတဲ့အရာတွေအများကြီးရှိရတယ်နော်ကျမတို့ရဲ့စိတ်သက်နဲ့ကျမတို့ကသူတစ်ပါးကိုပြောလိုက်တယ်ကိုယ့်ရဲ့စိတ်ထဲမှာတော့အိုးကောင်းစီချင်းလို့သူတစ်ပါးကိုကျမတို့ကပြောလိုက်တယ်ဒါပေမဲ့အမှားအမှားအရိုးရိုးနေလေဖြစ်ခဲ့တဲ့အရာတွေအများကြီးရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီနေ့တခင်ဖျားအကားကျမတို့ကိုတကယ်ပဲပေါ့နော်တောင်းချင်းရှာချင်းခောက်ချင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျမတို့ကိုဒီနေ့အာအများကြီးပေါ့နော်အသေးစိတ်ကြွေးမွေးထားတာဖြစ်တယ် ဒီနေ့မှာဆွင်ပေါ့เนาะအချာသူများနေနဲ့ဆက်ဆိုင်ရတွေနိုင်ငံတော်သားများရလည်လာနေတက်ဆိုင်ပါသည်တဲ့နိုင်ငံတော်သားများဒီအချာသူများကိုကရုိုက်စိုက်ခြင်းအလေ့လာကိုအဓိကထားလိုက်နာရမြည်ကိုကျွန်တော်တို့တွေ့မြင်ခဲ့သည်တဲ့အချာသူများကိုစီရင်ရနိုင်သို့မဟုတ်တန်ရှင်းတော့အရာများကိုပြောဆိုရနိုင်ကျွန်တော်တို့ဒီအချာသူများကိုကရုိုက်ဆက်ရမြည်ဖြစ်သည်တဲ့အာမင်ဒီနေ့အငယ်ပေါ့เนาะခொနည်းနဲ့ရှစ်မှာဆွင်လဲပဲ တောင်းကြတော့တောင်းလင်ရပြီရှာကြတော့ရှာလင်တွေ့ပြီတကားကိုခောက်ကြတော့ခောက်လင်ဖွင့်ပြီတောင်းတော့သူမိဒီကရဤရှာတော့သူလည်းတွေ့ဤခောက်တော့သူအားလည်းတကားကိုဖွင့်ဤဟုအာပြောထားသည်တဲ့ဒီဒီအရကိုကျမတို့အကြည့်တဲ့အခါမှာလေဒီချမ်းပိုက်ကိုပေါ့နော်ကျမတို့နားလေဖို့ရန်တွေ့တဲ့နော်ကျမတို့ကအတွေ့အကြုံလိုအပ်တာဖြစ်တယ်ပေါ့နော်ဒီနေ့ကျမတို့ကအာ တချားသူတွေเนี่ยဆက်ဆန့်ဖြေရှင်းတဲ့အခါမှာလေဒီနေ့ကောင်းကင်ဆိုင်ရာအဖဟိုပေါ့နော်ကျမတို့ကညှော်ကြည့်ရမှာဖြစ်တယ်မဟုတ်ဘဲနဲ့ဆိုရင်ကျမတို့ကနေတကယ်ဘယ်ပေါ့နော်အာကိုယ့်ရဲ့ဟိုစိတ်တတ်เนี่ยကျမတို့ကသူတပားကိုပြောဇိုလိုက်တဲ့ຢာတွေဆက်ဆန့်လိုက်တဲ့အရာကကျမတို့အသက်တာအတွက်တကယ်ဘယ်ပေါ့နော်အာစိုးရိမ်စရာရှိတယ်တကယ်ဘယ်ဟို အမမအယုံယဖြစ်နေဆုံးအရာလေပေါ့နော်ကျမတို့ဒီနေရာမှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့နိုင်ငံတော်သားအဲ့ဒီအနေနဲ့ကျမတို့ကရော့တိရော့ရဲနေမနေသင့်ဘူးနော်ပေါပေါဆဆနဲ့ကျမတို့ကမနေသင့်ဘူးဒီနေ့လီလီနက်နက်နဲ့ပေါ့နော်ကျမတို့ကဒီနေ့ဖခင်အแทမအယုံဆုံးတိုးဝင်မတာ၄တူတပားနဲ့ကျမတို့ပြောဆိုတဲ့အခါမှာဆက်ဆံတဲ့အခါမှာလည်းပဲဒီနေ့နီလန်းပေါ့နော်ဖခင်ကကျမတို့ကိုနီလန်းစစ်မှန်တဲ့နီလန်းကိုဒီနေ့ပေးမယ်ဆိုတဲ့အကြောင်းလဲပေါ့နော်ဒီနေရာမှာ အာတွေးရတာဖြစ်တယ်ဗောနောပြီးတော့ဒီအငယ်910မှာဆိုရင်မုံနဲ့ငါးအချောင်းဗောနောမုံနဲ့ငါးကိုတောင်းတဲ့တာရပုံဥပမာကိုလည်းဗောနောကျမတို့တွေးရတာဖြစ်တယ်အာဒီမတ်သေးစားစားမှာဆိုရင်အဒီအရာဗောနောကျမတို့ဆင်ခြင်တဲ့အခါမှာ အဖျားတစ်ခင်းရပါတော့တင်တို့တည်းအဆိုးဖြစ်ရပြင်ကိုသားတို့အာကောင်းတော့လက်ဆောင်များကိုပေးတတ်ရင်တိုမျှမကကောင်းခင်များ၌ရှိတော်မူတော့တင်တို့အဖတ်ဒီတောင်းတော့သူတို့အာကောင်းတော့အရာများကိုသာ၍ပေးတော်မူမြည်တဲ့ဒီနေရာမှာပေါ့နော်ကောင်းတော့အရာဆိုးရအရာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီမ태မှာခြားတော့ကောင်းတော့အရာဆိုတာက ဒီနိုင်ငံတော်เนี่ยป่ะเนาะส่ายเนี่ยอาริโกโซลูชันဖြစ်တယ်တဲ့ပြီးတော့ลูกกับมาจါတော့กาวတော့อาဆိုเรื่องอาก็နေဒီနေတတ်ရှင်တော့วิญญาณတော့ကိုอ่า ပြောနေချင်းဖြစ်တယ်ပေါ့နော်တန်ရှင်တော့ဝိညာဉ်တော်ကိုပေးမယ်ဆိုရအရာကိုပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်။အဒီရောက်ကြည့်တဲ့အခါမှာလေကျမတို့အသက်တာထဲမှာတဲ့ဒီကောင်းသောအရာပေါ့နော်။နှစ်မျိုးလုံးကိုကျမတို့ကလိုအပ်တာဖြစ်တယ်တဲ့နော်။နိုင်ငံတော်အတိုင်းကျမတို့ကဒီနေ့သူတော်ဘာကိုဆက်ဆံတတ်ဖို့ပြီးတော့ဝိညာဉ်တော်အတိုင်းနော်ဝိညာဉ်တော်ရဲ့ထိန်ချောင်းခြင်း၊ပြည့်ပြင်းခြင်း၊ခွင့်ပြခြင်းအတိုင်းကျမတို့ကသူတော်ဘာကိုဒီနေ့ဆက်ဆံတတ်ဖို့ရန်အတွက်လိုအပ်တယ်ဆိုရအရာကိုလည်းပေါ့နော်ဒီနေ့မှာတွေ့ရတာဖြစ်တယ် အလာ faith, းကြောင့်မို့အခြားသူများကိုကောင်းစွာဆက်ဆံဆက်သွယ်ရာတွင်နဲ့ကျွန်တို့လူအပ်တော်ညင်းပညာမှာနိုင်ငံတော်နဲ့ဝိညာဉ်တော်တို့ဖြစ်သည်အာမင် ဒီညမှာဗောနော်အတိအကကျွေးမွေးထားတဲ့အရာကတော့အာတန်ရှင်းတော့ဝိညာဉ်တော့ဗောနော်ဒီနေ့တန်ရှင်းတော့ဝိညာဉ်တော့အားဖြင့်ကျမတို့သတ္တားတဲမှာနော်သူတပားကိုထီတွေးဖို့သူတပားကိုဆက်ဆန့်ဖို့ရံအတွက်ဖြစ်တယ်မဟုတ်ပဲ nested ဆိုရင်ဒီနေ့ကျမတို့သတ္တားမှာနေတကယ်ပဲနော်အမားမြောက်မြားစွာကိုကျမတို့ကယဉ်ဆိုင်ရမှာဖြစ်တယ်ဆိုတဲ့အရာလဲဗောနော်ဒီညမှာတွေ့ရတာဖြစ်တယ်ပြီးတော့ကျမတို့ကနော်ကျွန်တော်တို့တည်းရော့ရဲတော့ယုံကြည်သူများမဟုတ်ကြပဲလေးနှစ်ပြီ တင်းချက်သောနိုင်ငံသားများနိုင်ငံတော်သားများဖြစ်ကြသည်တဲ့ကျွန်မတို့တက်တာမှာအများအားဘောတော့ဒီနေ့ပြန်ပြီးတော့ဆင်ခြင်ဖို့ရံအတွက်ဖြစ်တယ်ဘာလို့လဲဆိုရင်ကျွန်မတို့ကတောင်စီချင်းထဲမှာစားတုံးချင်းထဲမှာဆိုရင်တော့ကျွန်မတို့ကအိုးเนาะကျွန်မတို့ကရရှိထားတဲ့ဒီဝေစုအတီးအတီးကိုကျွန်မတို့ကနေအားရပါရနဲ့ကျွန်မတို့ကဟိုစောက်ကြိုက်ထားကြတဲ့ငါဒီလိုပဲအသက်ရှင်တော့မယ်ငါဖျားအသက်ပဲစီးထွက်တော့မယ်ဆိုတော့ကျွန်မတို့ကဟို အ aya baya နဲ့ကျွန်မတို့ကဟိုအတင်းထားတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်မတို့ရဲ့လက်တွဲအသက်တာထဲမှာကျွန်မတို့ကဒီနယ်ပယ်ထဲမှာကိုင်းစင်းရတဲ့အခါမှာကျွန်မတို့ကလေဆာမေးပွဲတွေအလီလီကြရတယ်ဆိုတဲ့အကြောင်းလဲနေပြန်ပြီးတော့လေဖ я ကကျွန်မကိုညင်စေတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီနေ့ကျွန်မတို့ကဒီနေ့ကျွန်မတို့အထဲတဲကနေကျွန်မတို့အတွင်းထဲကနေအသက်ရှင်ပြီးနေတယ်နော်စင်ရှင်တော့ဝင့်ညင်တော့အဖြစ်သူ့ရဲ့ထိန်းចាំခြင်းသူ့ရဲ့ဖွင့်ချခြင်းအဖြစ်သူတပားကိုကျွန်မတို့စကားမပြောခင်မှာတောင်မှ ကျမတို့ကဝိညာဉ်ဘက်တော့လှဲ့ဖို့ရန်တွေ့ဖြစ်တယ်အနည်းဆက်ဆုံးဒီဇနီးရဲ့ခင်ပွန်းအချားမှာပဲเนาะကျမတို့ကအိုးကို့ရဲ့ခင်ပွန်းတဲ့ကိုတစ်ခုခုမပြောခင်เนาะကျမတို့ကအမြဲတမ်းဝိညာဉ်ဘက်လှဲ့ဖို့ရန်တွေ့ဖြစ်တယ်မဟုတ်ဘူးဆိုရင်အိုးเนาะလင်နဲ့မယားရှာနေတော့ဆိုသလိုလေကျမတို့က ဟိုဘာမှမဟုတ်တဲ့အရာပါလေကျမတို့ကလေတကယ်ပုံကြီးချဲ့တဲ့လူတွေဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီနေ့အတွင်းထင်းကဝိညာဉ်တော်ကတိတ်ဖို့အရေးကြီးတယ်အဲ့ဒီဝိညာဉ်တော်ကထိ ंछ ုတ်ချင်းမရှိဘူးဆိုရင်ကျမတို့အသက်တာမှာဖယိုဖရဲမယမ်းမဒပြက်တနာမြောက်များဆောနဲ့ကျမတို့ကပြနေမှာဖြစ်တယ်ဆိုရအောင်လေပေါ့နော်ဒီနေ့မှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့အာဒီအစုံပိုင်းလေးမှာပေါ့နော်ကြည့်တဲ့အခါမှာဒီတောင်းပါရှာပါခောက်ပါဆိုရအောင်အာကြည့်တဲ့အခါမှာနော် အာကျမတို့ပေါ့နော်ဒီလူရဲ့အတွေးခေါ်အရာဆိုရင်တော့တဲ့ကျမတို့ကအယုံဆုံးလမ်းလျှောက်ပြီးမှလေဟိုတကားကိုရောက်တာဖြစ်တယ်ပေါ့နော်ဒါပေမဲ့တခင်ဖျားရဲ့အာကျွေးမွေးခြင်းအရာကတော့ဒါကဆန့်ကျင်ဘက်ဖြစ်တယ်တဲ့အယုံဆုံးကျမတို့ကတကားကိုဖြတ်ပို့ရန်အတွက်လုပ်ရတယ်အဲ့ဒီတကားကိုဖြတ်မှတာနေကျမတို့ကဆက်ပြီးတော့ရှောက်သွားနိုင်တာဖြစ်တယ် लोगो ဘတ်တော်ရဲမှာလဲပါပါပါဖြစ်တယ်ပေါ့နော်သူကတကွားဝဖြစ်တယ်ငါကတကွားဝဖြစ်တယ်ကျမတို့ကလေအဲ့ဒီတကွားဝကအယဥ်အူဆုံးကျမတို့ကဝင်မတာတည်းယေရှုခရစ်တော်အแท้ကိုကျမတို့ကအယဥ်အူဆုံးတိုးဝင်မတာတည်းလမ်းဖြောင်းဖြစ်တဲ့နော်ဒီနေ့ဖယားရဲ့ဒီနေ့ပို့ဆောင်ခြင်းဖယားရဲ့ဖွင့်ပြခြင်းဖယားရဲ့မဆာခြင်းတွေကိုကျမတို့က เปลี่ยนพี่รอเนาะเนี่ยไหนมาผิดเด้ไอ้คริปโตกูจมารพวกก็ยังอู้ซုံးตะกาสู่และคริปโตกูจมารพวกก็ยังอู้ซုံးอ่า utrient ปุอย่างด้วยโล่อะเด่แชตั้นปุอย่างด้วยโล่อะเด่สู่อย่างแล้วบ่เนาะทีนี้อ่าซาต้งมาล่ะผิดเด้พี่รออ่าจมารพวกก็อ่าดีตาวชิ้นชาชิ้นข้าวชิ้นมาสวนบ่เนาะจมารพวกก็ตะเข็บพยาเนี่ยนี่โหอณีแก่โหพยาเนี่ยณพู้ด้วยดูตุ้ย တကယ်ကိုလေ encounter ဖြစ်ဖို့ face to face ဖြစ်ဖို့ဖះရတဲ့ကျွန်မတို့ကရည်ရည်နီးနီးအနည်းဆုံးလေကျွန်မတို့ကရင်းနှီးမှုဆက်သွယ်မှုရှိဖို့ရံအတွက်လိုအပ်တယ်ဆိုတဲ့အရာလဲပေါ့နော်ဒီနေရာမှာကျွန်မတို့ကိုကြွေမွေးထားတာဖြစ်တယ်အာ ကျမတို့ကရေပူရအားဖြင့်တော့တိထားတယ်လေနော်တောင်းချင်းဆိုရင်ဆူတောင်းအောင်မှဖြစ်တယ်နော်ပြီးတော့ရှားရှားတယ်ဆိုတော့နိုင်ငံတော်နဲ့ဖြောင့်မှန်ချင်းကိုရှားရမယ်ကျမတို့ကဒီအရာတွေအားလုံးကိုတော့ရေပူရတိပီသားဖြစ်တယ်ဒါပေမဲ့ဒီနေ့ကျမတို့ကအာဖျားကပဲအစင့်အထိကိုလိုချင်တည်းလေဆိုရင်နော်သူ့သူ့အแทးကိုလေကျမတို့ကသူ့ရဲ့မျက်မှောက်တော့အแทးမှာနော်ပုပ်ကိုရှင်ဖြစ်တဲ့သူ့အแทးမှာကျမတို့ကနော်လုံးဝ ကျမတို့ကဝင်ပို့ရန်အတွက်လိုအပ်တယ်သူ့ကိုတွေးပို့ရန်အတွက်လိုအပ်တယ်ဖျားကိုနော်ကျမတို့ကရှာဖွေပို့ရန်အတွက်အချိန်ယူပို့ရန်အတွက်လိုအပ်တယ်နော်အာတကယ်ပဲပေါ့နော်သူရဲ့မျက်မှောက်တော်ထဲမှာကျမတို့ကဓာတ်ရိုက်ဓာတ်ရိုက်နော် ဖယားကကျမတို့ကိုကျွေးမွေးချင်တာဖြစ်တယ်။ဒဲ့ရိုက်အစာအဟာရတွေကိုဖယားကကျမတို့အရောက်တိုင်းကိုကျွေးမွေးနေတာဖြစ်တယ်။အခုကာလမှာဆိုရင်အဲ့တော့ကျမတို့ကျမတို့ကလည်းပဲတစ်ဖက်မှာမိမိရဲ့အချင်းဆွမ်းပန္တာတွေအားလုံးကိုကျမတို့ကပေးပြီးတော့ထူသခင်ရဲ့အထဲတန်းမှာဝင်ဖို့ဖြစ်တယ်ဆိုတဲ့အရာကိုပေါ့နော်။ကျမတို့တွေ့ရတယ်။အဲ့လိုမျိုးဖယားအထဲမှာကျမတို့ကတိုးဝင်လာတဲ့အခါမှာဒီနေ့ကျမတို့ကတကားတွေဝင်လာပြီတဲ့။နော်။လူများကိုဆက်သွယ်ရန်လမ်းဖြတ်ကိုရမယ်တဲ့။ပြီးတော့သူတို့ကိုဆက်သွယ်ခြင်းဖြစ်လည်းပဲ အကျိုးအမြတ်တွေရရှိလာမှာဖြစ်တဲ့တဲ့ပြီးတော့အမှားလုံးပြီးချင်းတဲ့ကမှလည်းကျွန်တော်တို့ကိုကယ်တင်ပေးမှာဖြစ်တဲ့တဲ့အိုးသခင်ယေရှုဒီနေ့ကျွန်မတို့ဒီကျွန်မတို့ရောက်တိုင်းဒီထိုဘုရားအထက်မှာကျွန်မတို့မျက်မှောက်တွေ့ဝင်ကြရအောင်အဲ့ဒီအထက်မှာဖရာယရဲ့အထက်မှာမျက်မှောက်တွေ့ဝင်မှဒါနဲ့ကျွန်မတို့ကဖရာယရဲ့သဘောတဘာဝကိုသိလာနိုင်မှာဖြစ်တဲ့အဲ့ဒီဖရာယရဲ့သဘောတဘာဝကိုသိမှဒါနဲ့ကျွန်မတို့အထက်ကနေထွက်တဲ့အရာတွေဒီတကယ်ပဲအသက်ဖြစ်မှာဖြစ်တယ်ဆိုရအရာလဲဘောတော့ဒီနေ့မှာ အာကျမချင်းစမ်းသတဲ့ဘောနော်ပြီးတော့ဒီအဆုံးပိုင်းကိုရောက်တဲ့အခါမှာအာမုံနဲ့ငါဘောနော်တောင်းဆိုထားတဲ့အရာလေးကိုဘောနော်ကျမတို့တွေ့ရတာဖြစ်တယ်အာကောင်းကင်ဆိုင်ရာအဖသည်တဲ့ကျွန်တို့လိုအပ်တဲ့အရာတွေကိုသိပြီးသားဖြစ်တယ်တဲ့ကျွန်တို့လိုအပ်သောအရာကိုပေးတော်မူမီဖြစ်သည်တဲ့နော်လောကမှာရှိတဲ့မိခင်ဖခင်တွေတောင်မှ ကို့ရဲ့သားသမီးတွေအတွက်ဆိုရင်ကိုကလေအကောင်းဆုံးပဲစင်စားတယ်အကောင်းဆုံးပဲပြင်ဆင်ပေးတယ်အကောင်းဆုံးတော့အစားအစာတွေပဲကျမတို့လှုပ်ဆောင်ပေးတယ် truth ရှိရအတွက်ပါလေကျမတို့နော်ဒီအကန့်အသက်ရှိတဲ့လူတောင်မှလေကို့ရဲ့သားသမီးတွေအတွက်ဆိုရင်ကျမတို့ကလေအကောင်းဆုံးကိုပဲကျမတို့ပြင်ဆင်ပေးတာဖြစ်တယ် deltaTime တစ်ဖက်မှာကျမတို့ကကောင်းခင်အဖကိုကျမတို့ကပြန်ပြီးတော့စဉ်းစားမယ်ဆိုရင်ကျမတို့နော်လူအပ်တာထက်ကျမတို့တောင်းလျှောက်တာထက်ကျမတို့ခြံစီတာထက် သားရွက်高တော့ညာကိုဒီနေ့ဖရာကပြင်ဆင်ပေးမယ်ပြင်ဆင်ပေးနေတယ်ဆိုရဲ့အကြောင်းလဲပေါ့နော်ဒီနေရာမှာချွေမချင်းပေါ့နော်ထန်းစားတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့ဖရာရဲ့တော့မြစ်တာထဲမှာကျွန်တော်ကများများအပြည့်ခံပို့ရန်အတွက်လိုအပ်တယ်နောက်ဆုံးမှာပေါ့နော်နောက်ဆုံးကောက်ဆင်มาဆိုရင်ဂဟကြီးมาဆိုရင်တင်လိုက်သူတပားပြုတ်စေလို့ဒီအတိုင်းသူတပားလိုက်ပြုတ်ချင်းပေါ့နော်အာဒီအရာလေးလဲ โอ้တကယ်ကိုလေအရေးကြီးတာဖြစ်တယ်ပေါ့နော်ကျွန်မတို့အသက်တာထဲမှာဒီအကိုကိုပေါ့နော်သူတပားကပြုတ်စေလိုသည့်အတိုင်းသူတပားကိုကျွန်မတို့ကပြန်ပြုတ်ဖို့ဆိုရင်ကျွန်မတို့အသက်တာထဲမှာလို့ခွန်လာတော့ဟာပြောသွားတယ်လို့ပဲကျွန်မတို့အထဲထဲမှာအဲ့ဒီဖယားနဲ့အဖြစ်ခံပါပဲ ရမှာဖြစ်တယ်ဗောနောအဲ့ဒီဖခင်နဲ့အဖြစ်မှခံဘူးဆိုတော့အိုးကျမတို့အထဲတဲကနေထွက်လာတပြညသည်နော်ဒီမိသားစုအထဲမှာတောင်မှကျမတို့အထဲတဲကနေထွက်လာတပြညသည်တေခြင်းနဲ့ဆက်ဆိုင်တဲ့အရာတွေပဲဖြစ်တယ်ဗောနောအဲ့ဒါကြောင့်မို့ဒီနေ့ကျမတို့အသက်တာထဲမှာကျမတို့နော်ဒီအရာမှာပြန်ပြောင်းအာစင်ချင်းစင်းစားတဲ့အခါမှာလေကျမတို့ကလေအိုးကိုအပေါ်မှာကောင်းစီချင်တယ်ကိုအပေါ်မှာတော့ချေစုပြုစီချင်တယ်တမက်သူတပားဘို့ကျမတို့ကလေချေစုမပြုနိုင်ဘူး သူတပားရဲ့ဟိုအလီပေးချင်းမျက်နှာတာပေးချင်းသူတပားရဲ့အိုးတကယ်ဘဲဘောနော်ဟိုချီချူးရှုံးတော့ကျမတို့ကခန့်ချင်းတယ်ဒါပေမဲ့ကျမတို့အထဲတဲ့ကနေသူတပားကိုကျမတို့ကတုံပြန်တဲ့အရာကိုဘယ်လိုတုံပြန်နေတည်းလဲဆိုတော့အရာကလေကျမတို့အသက်တာမှာတကယ်ဘဲဘောနော်အားနေတာဖြစ်တယ်ဘောနော်အဲ့ဒါကြောင့်မို့ကျမတို့ဒီတကယ်ဘဲဒီ ဒီကြာကပေါ့เนาะပြညတ်ติဂျမ်းနဲ့အာပရိုဖက်ဂျမ်းရဲ့အချုံနဲ့ဖြစ်တယ်ဆိုမှဒီနေရာမှာတွေ့ရတာဖြစ်တယ်အဲ့ဒီပြညတ်ติဂျမ်းနဲ့တဲ့ No Prophet ဂျမ်းအာဒီဖခင်ရဲ့เนาะသွန်သင်ခြင်းကလေဒီပြညတ်ติဂျမ်းနဲ့ပရိုဖက်ဂျမ်းတွေကိုလीဆန့်ကျင်ခြင်းမဟုတ်ဘဲနဲ့အဲ့ဒီဂျမ်းတွေကိုဖြည့်ဆွတ်ပြီးတော့ပြည့်စုံစေခြင်းဖြစ်တယ်ဆိုတော့အကြောင်းလဲပေါ့เนาะဒီအဆုံးပိုင်းလေးမှာမြင်ရတာဖြစ်တယ်ဒီနေ့သခင်ယေရှုကเนาะ ကျော်တယ်လို့ပဲကြောက်ခဲ့တယ်လို့ပဲဒီနေ့ကျမတို့အသက်တာထဲမှာသူရောက်ရှိလာခြင်းကနော်ကျမတို့အသက်တာထဲမှာကျမတို့မလောက်ဆောင်နိုင်တဲ့အရာတွေကျမတို့မတတ်နိုင်တဲ့အရာတွေကျမတို့အားနေခြင်းတွေကျမတို့အထဲမှာဟာနေတဲ့အရာတွေကွက်လပ်တွေအားလုံးကိုဘောနော်ဒီနေ့အဲ့ဒီသခင်ကပဲကျမတို့အထဲတက်ကနေဖြိပ်ပြီးတော့သူ့ကိုတိုင်အာကျမတို့အထဲတက်ကနေတဆင့် ซีซินเจเนียร์ဆိုရအရာဘောနော်ဒီနေရာမှာပြန်ပြီးတော့ဘောနော်ထန့်စားရတာဖြစ်တယ်ဖခင်ရဲ့အာဖြည့်ပေးခြင်းဖခင်ရဲ့မြစ်တာကျွန်မတို့ကခံမှတာနေဒီတပားကိုကျွန်မတို့ကကျွန်မတို့အแทးတဲကနေချက်မဲ့ခြင်းတရားဓိဟူသောစီရင်ခြင်းနဲ့ကျွန်မတို့ကပြန်ပြီးတော့ဒီတပားကိုလွှတ်ခြင်းပေးနိုင်မှာဖြစ်တယ်အာ MR Week 6မှာဘောနော်ပါဒလိုပဲဒီနေ့ဖခင်တခင်ရဲ့နှုတ်ကပတ်တော်ကတဲ့နော် အာသူတပားကိုစီရင်လေဆိုရင်ねသူတို့ကအလင်းကိုရရတယ်။အာမင်။လူမြောက်ချင်းကိုရတာဖြစ်တယ်။အဲ့ဒါကြောင့်မို့ကျွန်မတို့ဒီကိုယ့်ရဇာတိအသွေးသားကိုယ့်ရညံနဲ့ကျွန်မတို့ကသူတပားကိုစီရင်နေချင်မဟုတ်ဘဲねကျွန်မတို့အသွေးထဲမှာရှိတယ်။ဒီနေ့နော်ပြညတိဂျမ်းအနာဂတိဂျမ်းဒီအရာတွေအားလုံးကိုပြေဆုံးစေတဲ့အချုပ်ဖြစ်တဲ့ခရစ်တော်ကိုကျွန်မတို့ကမျက်မြခွင့်ပြုဖို့ရင်အတွက်အရေးကြီးတယ်ဆိုရရအဖြစ်မဟုတ်နော်ကျွန်မစာတုံးထားတဲ့ဝိစုကိုအယုံဆုံးအနေငယ် ซีเสมาระคินิชูกรอกอไฉนไมาดูอะบาอีอามิเน